Chapter 28အမှန်တရား Chapter 28ရဲ့အစမှာတော့ညအမောင်တွေတွင်တယောက်တည်းအလွန်အေးခဲနေပြီးနှင်းများဖုံးလွှမ်းနေတဲ့တောင်တန်းကြီးအပေါ်ကိုမိုရီတယောက်အသက်ကိုဖြည်းဖြည်းရွှင်နဲ့ဆက်လက်အားခဲ၍တက်ရောက်နေခဲ့ပါတယ်။ရှယ်ပြောပြီးတနားညတာမှုကင်းမဲ့နေတဲ့တောင်တန်းကြီးနဲ့အပေါ်ကနေလင်းထိန်နေတဲ့လာကြီးဟာမိုရီရဲ့အထီးကျန်ဆန်းမှုနဲ့မစုံမနစ်တက်ရောက်ခြင်းကိုဖော်ပြလို့နေပါတယ်။တောင်အောက်ဘက်အနှဲငယ်အကွာမှာတော့ဆရာအိုနီရှိနဲ့ကူရိုတို့နှစ်ယောက်ဟာကယ်ဆယ်ရေးအတွက်အသေးအံအောင်တက်လာနေကြပါတယ်။နှစ်ယောက်လုံးလည်းမောမောပပနဲ့ဆက်ပြီးမိုရီနောက်ကိုမှီဖို့အတွက်စူးစမ်းရင်တက်နေခဲ့ကြပါထို့နောက်မှာတော့ကူရိုကနေမှဟေးအိုနီရှိအချိန်လေးလျှော့ပါအောင်ကွာငါတောင်မတက်ဖြစ်တာ10နှစ်တောင်ရှိပြီလေလို့ပြောပေမဲ့အိုနီရှိတယောက်ကတော့မိုရီကိုမမီမာဆိုးတဲ့စိတ်နဲ့ပဲငါတို့မမြန်လုပ်ပြီးသွားခဲ့ရမယ်ကူရိုမိုရီသာဒီတိုင်းဆက်တက်နေဒီတောင်ပေါ်မှာလည်းတည်သွားလိမ့်မယ်ကွာဆိုပြီးပြောတော့ကူရိုကနေမှအိုနီရှိမစ္စရာလောက်လာတာကြာပြီဆိုတော့နည်းနည်းပိုပြီးစိုးရိမ်နေရလို့မထင်ဘူးလားကွာသူကကလေးမဟုတ်တော့ပါဘူးဟာမင်းမသာပဲစိတ်လေးကိုလျှော့ပါဆိုပြီးပြောလိုက်ပါတယ်ဒီလိုမျိုးကူရိုကပြောနေတဲ့ကြားထဲကအိုနီရှိတယောက်ကတော့အပေါ်ကိုပဲဆက်တက်နေလိုက်ရင်ဒီမှာကူရိုတောင်တွေအကြောင်းကိုငါ့ကိုသင်ပေးခဲ့တာမင်းပဲခဏကိုကြက်ခိုင်မှုတွေနေပညာဘုဒ္ဓတာတွေဆုံးဖြတ်နိုင်စွမ်းနေငါမင်းကိုဘာတစ်ခုမှမရှင်းနိုင်ခဲ့ဘူးကွာဒါပေမဲ့မင်းကတောင်ပေါ်မှာရဲဘော်တွေကိုလွယ်လွယ်နဲ့ဆွန့်ပစ်ခဲ့တဲ့သူတောင်ဝင်မဲ့တဲ့သူတယောက်ပဲကွာဒီမှာကူရိုမင်းကတောင်တွေကိုစော်ကားဖျက်ဆီးခဲ့တဲ့သူပဲမင်းသာအကယ်၍ဒီကနေအောက်ရောက်ခဲ့ရင်တောင်တွေနဲ့ပတ်သက်တာဘာမှထပ်မလုပ်ပါနဲ့တော့လို့ဆိုပြီးပြောရင်အိုနီရှိတယောက်ကူရိုရေကိုရတေဆုံးမှုနဲ့တည်းအခုထိခွင့်မလွတ်နိုင်ခဲ့သေးပါဘူးကူရိုတယောက်လည်းရဲပဲရင်နေလိုက်ရင်ကျိုးတော်ဘလို့ချီရမှန်းမသိရပထမနေ့ကလေးကအပေါ်ကနေဆရာကြီးအထာလာလုံနေတယ်မင်းတော့ရောက်တက်လာတာပဲအိုနီရှိဆိုပြီးစကားမဆုံးခင်လေးမှာပဲကူရိုတယောက်တောင်ရဲ့နေရအောင်နင်းရကနေခြေထောက်ကချောထွက်သွားကွာရုတ်တရက်ဆိုလို့အောက်ကိုချော်ကျသွားခဲ့ပါတယ်ကူရိုကအောက်ကဆိုတော့ကူရိုနဲ့အိုနီရှိတို့ကြားထဲကကျိုးကတင်းသွားပြီးအပေါ်ကတက်နေတဲ့အိုနီရှိကိုပါစောင့်ဆွဲလိုက်တယ်လို့ဖြစ်သွားပါတယ်ကူရိုတယောက်လည်းခက်မြက်မြက်မဲ့လွယ်ရီထဲကတောင်ရက်ပစိန်အောင်ထုတ်လိုက်ရင်ပြုတ်ကျတဲ့အရှင်အောင်ထိမ့်လိုက်ပြီးအပေါ်မော့ကြည့်လိုက်ကဟဲ့အောင်အိုနီရှိရလားလို့မေးပေမဲ့ဆရာအိုနီရှိတယောက်ကတော့ကျိုးရဲ့ရုတ်တရက်စောင့်ဆွဲအားကြောင့်ဟန်ချက်ပြက်ကအောက်ကိုပြုတ်ကျလာခဲ့ပါတယ်အိုနီရှိတယောက်လွယ်ရဲ့အလေးချိန်ရောခန္ဓာကိုယ်ရဲ့အလေးချိန်ရောကြောင့်ပြုတ်ကျလာတာကအရန်ကိုမြန်နေခဲ့ရင်ထိုအချိန်မှာပဲအောက်ကိုအိုနီရှိနဲ့အတူတူကျနေတဲ့ကျိုးကူရိုတယောက်ကပဲခတ်တက်နဲ့လှမ်းကင်ဆွဲလိုက်ရပါတယ်ပြုတ်ကျနေတဲ့အိုနီရှိတယောက်ကျိုးကသူ့ရဲ့လက်ကိုရစ်ပတ်သွားကလက်ရဲ့နာကျင်မှုကြောင့်အိုနီရှိလည်းတော်တော်လေးကိုနာကျင်စွာအော်လိုက်မိပါတယ်ကံကောင်းစွာနဲ့ပဲတောင်ရဲ့ဖွဲ့စည်းပုံကအစွန်ဖျားလေးရှိနေခဲ့တာကြောင့်အိုနီရှိလည်းအောက်ကိုဓာတ်ရိုက်ကြီးမကျသွားခဲ့ပဲအပေါ်ကနေကူရိုကတဆင့်ကျိုးနဲ့ဆွဲကထိန်းထားလို့ရနေခဲ့တာပါအခုဆိုရင်အိုနီရှိတယောက်လေထဲမှာတန်းလိုင်းဖြစ်လို့နေခဲ့ပါပြီအပေါ်ကနေဆွဲထားရတဲ့ကူရိုလည်းလက်ကတုံလာခဲ့ကဟဲ့အိုနီရှိမင်းရဲ့ကရိယာတွေအကုန်နဲ့ဆိုမင်းကကီလိုတရာနီးပါးရှိရဲကွာဒါကလက်တစ်ဖက်တည်းနဲ့ဖြစ်နိုင်မှာမဟုတ်ဘူးလေငါအထင်တခြားနည်းလမ်းမရှိတော့ဘူးထင်တဲ့အိုနီရှိဘလို့လဲငါကောင်ရှုခင်းရလှတယ်မလားစီနီယာနဲ့ဂျူနီယာကိုနေရာမှာရောက်သွားစေတာပေါ့ဆိုပြီးကူရိုကပြောလိုက်တော့အိုနီရှိလည်းကူရိုပြောတာတွေကိုကြားပြီးလန့်သွားခဲ့ပါတယ်ကူရိုတယောက်လယ်ဘင်းမှာဆွဲထားတဲ့ဓာတ်ကိုထုတ်လိုက်ကတခုခုလှုပ်ဖို့ပြင်လိုက်ပါတယ်ဒါကိုမြင်မြင်ချင်းအိုနီရှိကကြောက်သွားခဲ့ပြီးကူရိုကနေမှငါဒီရှုခင်းကိုနောက်ထပ်နည်းနည်းလောက်ပြပြပပကြည့်ချင်သေးတယ်ကွာလို့ပြောလိုက်ရင်အိုနီရှိတယောက်ကတော့ရက်လိုက်ကူရိုဆိုပြီးအကျယ်ကြီးအော်မိသွားပါတယ်ဒါပေမဲ့ကျွန်တော်တို့အားလုံးထင်တယ်လို့ဆရာအိုနီရှိတွေးနေတယ်လို့ကူရိုတယောက်ကအိုနီရှိနဲ့သူနဲ့ကြားထဲကကျိုးကိုဖျက်ဖို့လုပ်တာမဟုတ်ပဲသူ့ရဲ့ခန္ဓာကိုယ်ကကျိုးကိုဖျက်ထုတ်လိုက်တာပါဆရာအိုနီရှိလည်းကူရိုကိုကြည့်ပြီးကြောင်သွားပါတယ်ဆက်ပြီးကူရိုကနေမှပြတ်သွားတဲ့ကျိုးကိုယူလိုက်ကသူ့ရဲ့လက်အိတ်တွေကိုချွတ်လိုက်ပြီးဂျိတ်တစ်ခုကိုကျိုးမှတက်လိုက်ပါတယ်ပြီးတော့အဲ့ကျိုးကိုရမ်းလိုက်ပြီးအပေါ်ကကြောက်တုံးမှသွားချိတ်အောင်ပြစ်လိုက်ပါတယ်ပြီးတာနဲ့ကြောက်တုံးမှချိတ်ထားတဲ့ကျိုးနဲ့သူ့ရဲ့ခန္ဓာကိုယ်ကိုတွယ်လိုက်ပါတယ်အခုဆိုရင်ကူရိုတယောက်လက်နဲ့ကင်စရာမလိုပဲတောင်ပေါ်မှာနေလို့ရသွားပါပြီတေးထွက်ကြမသွားနိုင်အောင်အိုနီရှိကျိုးနဲ့ထိန်ပြီးပြင်ဆင်နိုင်အောင်ငါနေရာယူနေုံပဲโอเคကောင်းသွားပြီအခုငါရဲ့လက်တွေလွတ်သွားပြီရပြီလို့ကူရိုကပြောရင်ပြုတ်မကြအောင်နေရာယူလိုက်ပါတယ်ပြီးတော့ကူရိုတယောက်သူ့ရဲ့လက်တွေကိုကြည့်လိုက်ရင်ကဲဟုတ်ပြီလေငါရဲ့လက်တွေကိုနှွေးအောင်လှုပ်လိုက်တာပေါ့ဘလို့လဲကီလို100တောင်မို့ဆောင်းရမ်းလေးမှာပဲကွာလို့ပြောလိုက်ရတယ်အိုနီရှိကတော့ကူရိုကိုကြည့်ရင်သူထင်ထားသလိုတွေမဟုတ်နေရကြောင်းအန်အောနေမိခဲ့ပါတယ်ဆက်ပြီးကူရိုကပဲအသက်ကိုဝဝရှူလိုက်ပြီးကျိုးကိုစတင်အားကုန်သုံးပြီးအပေါ်ကိုဆွဲတင်နေပါပြီကျိုးကလည်းတဖြည်းဖြည်းနဲ့အပေါ်ကိုတက်လာနေခဲ့ပါတယ်အောက်ကနေတွဲလောင်းရင်ဖြစ်နေတဲ့ဆရာအိုနီရှိကစိတ်ထဲကနေပဲဘာလို့လဲကူရိုရငါမင်းကအဲ့လိုလူသားမျိုးမဟုတ်ခဲ့ဘူးလို့တေချာပေါက်ယုံကြည်နေခဲ့တာဆိုပြီးကူရိုရဲ့အားဆိုင်ပြီးကဲတင်နေတာတွေကိုကြည့်ပြီးပြောလိုက်မိပါတယ်အပေါ်ကကူရိုကတော့အန်နေကိုကြိတ်ပြီးတော့ကီလို100ကိုကျိုးတစ်ချောင်းနဲ့ဆွဲတင်နေခဲ့ရတာကြောင့်ဆွဲနေတဲ့လက်ကပါသွေးတွေထွက်လာလို့နေခဲ့ပါတယ်အဲ့နောက်မှာတော့ကူရိုကနေပဲတုံရီနဲ့ငါဘာမှမဖြတ်ခဲ့ဘူးကွာငါဘဝမှာလူတယောက်ရဲ့တောင်တကျိုးကိုဖြတ်ခဲ့ဘူးတာမျိုးမရှိခဲ့ဘူးကွာလို့ပြောလိုက်ရင်တစ်ဖက်မှာမိုရီတယောက်ကလည်းငါမြင်နေရပြီငါတောင်ထိပ်ကိုမြင်နေရပြီလို့ပြောရင် Chapter 28ကလည်းအဆုံးသတ်သွားခဲ့ပါပြီကဲတဖြည်းဖြည်းနဲ့ဇလန်းကတော့စိတ်ဝင်စားဖို့ကောင်းလာခဲ့ပါပြီ Chapter 29ကံကြမ္မာပြောင်းလဲခြင်း Chapter 29ရဲ့အစမှာတော့ဆရာအိုနီရှိတယောက်လည်းကူရိုပြောတဲ့စကားတွေကိုကြားပြီးခြင်းပဲအန်အောနေတဲ့မျက်ဝန်းနေနဲ့ကြည့်နေခဲ့ကဟေ့အောင်မင်းကျိုးကိုမဖြတ်ခဲ့ဘူးလားမင်းဘာတွေပြောနေရလဲကူရိုဆိုပြီးအောက်ကနေအော်မေးပေမဲ့ကူရိုကတော့ငါတို့မှအဲ့ဒါပြောဖို့အတွက်အချိန်မရသေးဘူးကဲကွာလာထားဆိုပြီးပြောရင်အန်ကိုကြိတ်လိုက်ကအပေါ်ကိုထပ်ပြီးဆွဲတင်လိုက်ပါတယ်ကျိုးကလည်းတဖြည်းဖြည်းအပေါ်ကိုရောက်လာခဲ့ရင်ဆော့ဆော့ကကူရိုရဲ့ကြောက်တုံးစီကိုပစ်ထားတဲ့ကျိုးကလည်းတဖြည်းဖြည်းနဲ့လှုပ်ခတ်လို့လာခဲ့ပါတယ်ကူရိုတယောက်လည်းလက်ကကျိုးရဲ့ပုတ်တိုက်မှုကြောင့်
သွေးတွေထွက်နေပြီးမှလည်းအားကိုအသက်ကိုစိုက်ရင်ကယ်ဖို့လုပ်ရင်ပဲမရရအောင်ကြိုးစားပြီးဆွဲတင်နေခဲ့ပါတယ်ဒါပေမဲ့ပြဿနာတွေကအခုမှစမှာပါကိုတို့ကိုချိတ်ထားတဲ့ကြိုးကကိုတို့ရဲ့ဝိတ်ကိုရောအောက်ကအိုနီရှိရဲ့ဝိတ်ကိုရောထိန်းထားရတာကြောင့်ဝိတ်ကအယမ်းများလုံးပြီးကြိုးကမပြတ်ပဲကြောက်တုံးအောင်ဖြတ်ထွက်သွားပါတယ်ရုတ်တရက်ဖြစ်သွားတော့ကိုတို့တယောက်လည်းအရှိကိုရန်ကြတယ်လို့မျိုးပါဖြစ်သွားခဲ့ပါတယ်ကိုတို့ရန်ကြသွားတာနဲ့အောက်ကအိုနီရှိကိုဆွဲထားတဲ့ကြိုးမှာဘာအားမှမကြံတော့တာကြောင့်အိုနီရှိတယောက်ပါအောက်ကိုထပ်မံရှော့ကျသွားပါတယ်ဒီတစ်ခါမှာတော့ကိုတို့တယောက်သူ့ရဲ့ခန္ဓာကိုယ်ကိုကိုင်းချလိုက်ကအိုနီရှိကိုလှမ်းဆွဲလိုက်ပါတယ်ကံကောင်းစွာနဲ့ပဲကိုတို့ရဲ့လက်ဟာအိုနီရှိရဲ့လက်ကိုအမိရစုပ်ကန်ထားနိုင်ခဲ့ပါတယ်ကိုတို့ရဲ့မစုံမနစ်ကြိုးစားအားထုတ်ပြီးကဲတင်နေခဲ့တာအိုနီရှိတယောက်ရှိရင်သူ့မျက်စိကိုသူမယုံနိုင်အောင်ဖြစ်နေခဲ့ပါတယ်အိုနီရှိမစ်တက်ခဲ့တော့မင်းမြန်တက်ပြီးခြေထောက်ကိုမင်းကကုတ်ထားတော့ဆိုပြီးကိုတို့တယောက်အိုနီရှိကိုဆွဲတင်လိုက်ပါတယ်နောက်ဆုံးမှာတော့အိုနီရှိတယောက်လည်းကိုတို့ရဲ့ကဲတင်မှုကြောင့်ဘေးမတိရန်မခပဲအပေါ်ကိုပြန်တက်လာနိုင်ခဲ့ပါတယ်အပေါ်ကိုရောက်ချင်းအိုနီရှိတယောက်လည်းတစ်ခုခုကိုသတိထားမိသွားပါတယ်အဲ့ဒါကတော့ကိုတို့ရဲ့လယ်ဘေးမှာဆွဲထားတဲ့လက်စွပ်လေးတွေပါအိုနီရှိလည်းဟေ့အောင်ကိုတို့အဲ့ဒီလက်စွပ်တွေရဆိုပြီးပြောလိုက်တော့ကိုတို့တယောက်ချက်ချင်းဆိုလိုလက်စွပ်တွေကိုလက်နဲ့ကြစ်ကြစ်ပအောင်စုပ်ကိုင်းလိုက်ပါတယ်ဒီတော့အိုနီရှိကနေမှကိုတို့ဟေ့အောင်လွန်ခဲ့တဲ့10နှစ်ကအဲ့ဒီနေ့မှာဘာဖြစ်ခဲ့လဲငါ့ကိုပြောပြစမ်းပါကွာဆိုပြီးစိတ်ဖို့တကြီးမင်းနေတော့မှပဲကိုတို့ကနေမှအတန်တွေတုံနေခဲ့ရင်အဲ့ဒီနေ့ကတောင်တက်ကျိုးကိုဖျက်ခဲ့တာရေကိုတိုင်ပဲကွာအဲ့ဒီတော့ဟိုတားကတောင်ကနေဆင်းလာတဲ့စောင်းရသည်မှာပဲငါတို့တွေမင်္ဂလာဆောင်ကြတော့မှလေကွာဆိုပြီးပြောလိုက်ပါတယ်ဒါကြီးကိုကြည်ပြီးချင်း brother တို့ဘလို့ခံစားရမလဲမသိပေမဲ့ကျွန်တော်ကတော့ဖတ်ပြီးချင်းဘာပြောမှမသိအောင်ဖြစ်သွားခဲ့ပါတယ်ကဲဇလန်းကိုဆက်ရရင်အဲ့ဒီချိန်တုန်းကကိုရိုတယောက်နည်းနည်းလေးပဲလိုတော့တယ်ကွာဆိုပြီးလက်ကိုဆန့်ထုတ်ကြည့်လိုက်ပေမဲ့အပေါ်ကနေရီကိုနဲ့ကိုရိုတို့မပြုတ်ကြအောင်တောင်းခံပေးထားတဲ့တောင်တက်ပစင်ကဝေးအရမ်းများလုံးတာကြောင့်တောင်အစွန်းဖျားလေးကနေထက်ကြုံကြတော့မလို့ဖြစ်နေပါပြီမပြုတ်ကြပဲကတ်တီလေးပဲကြံနေတော့ကိုရိုတယောက်တော်သေးတာပေါ့ကွာဆိုပြီးဖျားပါတနေရပါတယ်အဲ့ဒီအချိန်မှာပဲရီကိုတယောက်ပြန်သတိရလာခဲ့ကမဖြစ်နိုင်တော့ဘူးငါပြုတ်ကြတော့မယ်ဆိုပြီးပြောလိုက်တော့ကိုရိုကနေမှအဲ့လိုရိုးရိုးမမိုက်တွေမပြောစမ်းပါနဲ့ငါတို့တခြားနည်းလမ်းရှာမှာမို့တင်းငိမ်စမ်းပါဆိုပြီးအော်တော့ရီကိုကနေပဲငါတို့နှစ်ယောက်ပေါင်းအရန်လေးလံတော့နဲ့ကိုရိုဒီတိုင်းဆိုပြန်တက်ဖို့အချိန်မရှိတော့ဘူးနှစ်ယောက်လုံးသေးတာထက်ဆိုင်တယောက်ပဲလွတ်မြောက်တာပိုကောင်းပါတယ်ဟာဆိုပြီးပြောလိုက်ပါတယ်အဲ့ဒီနောက်မှာတော့သူမတယောက်ဓာတ်ကိုထုတ်လိုက်ကနင်းသိလားကိုရိုငါအရင်တစ်ခါပြုတ်ကြတော့ကကြောက်ဆောင်တစ်ခုနဲ့စောင့်မိသွားတယ်ဟာဆိုပြီးတုံတုံရင်နဲ့ပြောလိုက်တော့ကိုရိုတယောက်လန့်သွားပြီးရီကိုနေတော်တော့ဆိုပြီးအော်လိုက်ပေမဲ့ရီကိုတယောက်ကတော့ပြုံးလိုက်ရင်းနဲ့ပဲနင်းသိလားဟာတောင်တက်ကျိုးတွေကအလျားလိုက်ဆိုတန်ပါပေမဲ့ဘေးရိုက်လှီးလိုက်ရင်မထင်မှပဲပြက်လွယ်တယ်လို့ပြောရင်ကျိုးတွေကိုဖျက်နေလိုက်ကငါလုံးဝအဆင်ပြေပါတယ်ဟာငါကန်ကောင်းရင်ဒဏ်ရာပြင်းပြင်းထန်ထန်နဲ့ရှင်ချန်ရင်ကောင်းကြံရင်နေနိုင်တာပဲဒါကြောင့်ငါနှုတ်ဆက်ပါတယ်လို့မပြောတော့ဘူးနော်လို့ပြောလိုက်ရင်ကျိုးကကိုရိုရဲ့မျက်စိရှိမှပဲပြတ်ထွက်သွားပါတယ်ကိုရိုရဲ့ကျမရှင့်ကိုချစ်တယ်လို့ပြောလိုက်ရီကိုတယောက်ကတော့အောက်ကိုလုံးလုံးပြုတ်ကျသွားခဲ့ပါတယ်တောင်တစ်ခုလုံးကလည်းကိုရိုရဲ့အော်ဒါနက်နက်ကြီးနဲ့ပြည့်နိုင်ရင်ကြံရည်လို့နေခဲ့ပါတယ်ကိုရိုတယောက်လည်းအိုနီရှိကိုမင်းသိလားကွာငါရီကိုရှိနေတဲ့လှိုင်ဝမ်းအောက်ခြေထိသွားခဲ့ပြီနောက်ဆုံးမှာငါတို့ပြင်ဆင်ထားတဲ့လက်စွပ်တွေကိုဝစ်စေပေးခြင်းခဲ့တာအလွဲလို့ဘာမှမလိုချင်ခဲ့ပါဘူးကွာဒါပေမဲ့ဘလောက်ပဲရှာကွာရီကိုရဲ့ဘယ်ဘက်လက်ကိုငါဘယ်တော့မှရှာမတွေ့ခဲ့ဘူးငါလုံးနိုင်တာဘာမှမရှိခဲ့ဘူးကွာငါမှအဲ့လက်စွပ်နှစ်ကွင်းလုံးနဲ့ပဲတောင်တင်ကြံရင်နေခဲ့ရတာကွာဆိုပြီးအိုနီရှိကိုခန်းစားချက်ပြင်းထန်စားနဲ့လက်စွပ်တွေကိုကြစ်ကြစ်ဆုပ်ထားခဲ့ရင်အဲ့တုန်းကအကြောင်းတွေကိုပြန်ပြောပြလိုက်ပါတယ်ဘရိုသာစဉ်းစားကြည့်ပါကိုယ့်ရဲ့တငယ်ချင်းဖြစ်သူရဲ့အထင်လွဲခြင်းမင်္ဂလာဆောင်ကန်ဒီကောင်မလေးကိုဆုံးရှုံးရခြင်းကောင်မလေးမိခင်ရဲ့ဆဲဆိုတာကိုခံရခြင်းနောက်ဆုံးလူတွေရဲ့မကောင်းပြောတာကိုခံရပြီးတောင်တက်တာကိုနားလိုက်ရတာတွေအထိပါဆိုရင်ကိုရိုတယောက်ခံစားခဲ့ရတာတွေကလုံးဝတော်တော်ကြီးကိုစုပ်ပြတ်တက်နေခဲ့တာပဲဆိုတာကိုဖတ်နေတဲ့သူတော်ခံစားရပါတယ်ဒီလိုမျိုးခံစားနေရတာကကျွန်တော်တို့ရင်မဟုတ်ပဲဆရာအိုနီအပါဝင်ပါပဲဒီတော့အိုနီရှိတယောက်လဲတနာတွေရမျက်ဝန်းနေနေပဲဒါပေမဲ့ဘာလို့အဲ့ဒါကိုထုတ်မပြောခဲ့ရလဲဘာလို့အဲ့လိုလိန်ပြောခဲ့ရလဲကိုရိုရာဆိုပြီးမေးလိုက်တော့ကိုရိုကနေမှဟဲ့ရရီကိုကငါ့အတွက်နဲ့ကျိုးကိုဖျက်ပစ်ခဲ့တာအဲ့ကျိုးကိုငါကိုယ်တိုင်ဖျက်လိုက်တာနဲ့အတူတူပဲကွအိုနီရှိဒါကြောင့်မလို့ငါအထိုးခံခြင်းခဲ့တာအမုန်းခံရတာမှပို့ပြီးစိတ်သက်သာရသေးတယ်ကွာဆိုပြီးခံစားချက်တွေကိုထင်ရင်ဖွင့်ပြောလိုက်ပါတယ်ကိုရိုတယောက်မျက်ရည်မကျအောင်ထိန်းထားပေမဲ့သူ့ရဲ့မျက်လုံးတွေကတော့သူ့ရင်ထဲမှာဘလို့ခံစားနေရလဲကွက်ကွက်ကွင်ကွင်သိအောင်ဖော်ပြလို့နေပါတယ်အိုနီရှိတယောက်လည်းဘာပြောရမှန်းမသိဖြစ်နေခဲ့ကကိုရိုကနေမှမင်းသိလားကွာအဲ့တုန်းကမင်းငါ့ကိုထိုးခဲ့တဲ့လက်သေးကတကယ်ကိုထိရောက်ခဲ့တယ်ကွာပြီးတော့ကွာအဲ့တုန်းကမင်းရဲ့စိတ်ရင်းအမှန်ကိုမြင်လိုက်ခဲ့ရတာမို့ငါမင်းကိုမမုန်းပါဘူးကွာလို့ပြောလိုက်ရင်အိုနီရှိတယောက်ကတော့10နှစ်လုံးလုံးသူ့ရဲ့အထင်လွဲမှားမှုတွေကြောင့်ဘာပြန်ဖြေလို့ဖြေရမှန်းမသိအောင်ဖြစ်နေပါပြီဒီတော့ကိုရိုကပဲအိုနီရှိရဲ့လက်ကိုဆွဲလိုက်ကကဲပါထလိုက်ပါတော့ကွာငါတို့တွေတွားကြစို့ငါတို့အိတ်ကလေးကိုတွားဆုံးမကြတော့ပေါ့ကွာလို့ပြောလိုက်ရင်းနဲ့ပဲနှစ်ယောက်သားအရင်လိုမျိုးပြစ်ပြစ်လဲလဲပြန်ဖြစ်သွားခဲ့ကြပါပြီတစ်ဖက်မှာတော့မိုရီတယောက်တောင်အဆက်မပြတ်တက်နေခဲ့တာတွေကြောင့်အပေါ်ကိုရောက်ဖို့တော့မနဲ့လက်ကိုလှမ်းနေရပါတယ်နောက်ဆုံးသူ့ရဲ့လက်ကထုံကျင်လာပြီးဘာမှခံစားလို့မရတော့တာကြောင့်မိုရီတယောက်ကြည့်လိုက်တော့မှပဲလက်ရဲ့အစ်စ်နားတွေကဖောင်းကားလို့နေခဲ့ကဒီမှာရင်မဲ chapter 29ကထပ်မံအဆုံးသတ်သွားခဲ့ပါတယ် chapter 30အတိတ်ကမှတ်ဉာဏ်ဟောင်းများ chapter 30မှာတော့မိုရီတယောက်သူ့ရဲ့လက်တွေကိုကြည့်နေမိပြီးဟာကွာငါလက်ကဘာတွေဖြစ်နေရတော့ကွာဆိုပြီးပြောရင်လက်ကိုပြန်လှုပ်ကြည့်ခဲ့ပေမဲ့မိုရီတယောက်လက်မှာဘာခံစားချက်မှမရတော့ပဲအလွန်ကျွန်းတောင်ပေါ်ကိုလက်ပလာနဲ့တက်ခဲ့ရကြောင်းအခုဆိုရင်လက်တစ်ခုလုံးကလည်းထုံကျင်လို့နေခဲ့ပါပြီတောင်ထိပ်ရဲ့အောက်နားမှာ
မိုရီတယောက်ကတော့မိမ့်ကြီးနဲ့ကိုအပေါ်လဲဆက်မတက်နိုင်အောက်လဲပြန်ဆင်းမရပဲပိတ်မိလို့နေခဲ့ပါပြီတစ်ဖက်မှာလည်းကူဘရိုနဲ့အိုနီရှီတို့နှစ်ယောက်အပေါ်ဆက်တက်နေပြီမဲ့အိုနီရှီတယောက်ကိုရီရဲ့ပြောစကားတွေကိုကြားပြီးနောက်ပိုင်းအာယုံမဆိုင်နိုင်ဖြစ်နေရကြောင်းကူရိုကပဲဟဲ့အောင်အသိစိတ်ကိုကတ်ထားစမ်းကွာမင်းတတိချာချာကင်နာဟာဆိုပြီးအော်ပြောနေတော့အောက်ကအိုနီရှီတယောက်ကတော့ဟန်ဆောင်ကောင်းလုံးနဲ့ကူရိုကိုကြည့်နေရင်ငါကွာဒီဆက်နှစ်လုံးဘာတွေကိုယုံကြည်နေမိခဲ့တာလဲကွာငါဘာအတွက်တောင်းတနေခဲ့တာလဲဆိုပြီးသူ့ကိုယ်သူတော်မေးခွန်းတွေပြန်ထုတ်နေမိခဲ့ပါပြီကူရိုတယောက်လည်းလက်အိတ်မပါပဲရေခဲတောင်တက်နေမိတာကြောင့်ဟာကွာငါဒီတိုင်းဆက်မသွားနိုင်တော့ဘူးငါဘလို့လုပ်ပြီးလက်လွတ်စပွဲနဲ့နှင်းတောင်တက်မိသွားရတာလေငါလက်တွေမှာခံစားမှုကြံနေသေးရင်အဲ့ဒီကောင်လေးကိုမမီမီအောင်လိုက်ရမယ်နှင်းကြိုက်တာကြောင့်လက်ချောင်းတွေဖြတ်ပြရရင်တော့ငါတကယ်စိတ်ညစ်နေရအောင်မှာပဲကွာဆိုပြီးရေရွတ်လိုက်ရင်ရုတ်တရက်ဟဲ့အောင်အိုနီရှိဟိုကိုကြည့်လိုက်စမ်းကွာသူနောက်ဆုံးတော့တောင်ဘက်ချမ်းကတောင်တန်းပေါ်ကိုရောက်နေပြီသူတောင်ထက်ရဲ့အောက်တက်မှာရောက်နေပြီကွာဆိုပြီးအော်ပြောလိုက်ပါတယ်မိုးရီကိုမြင်သွားတဲ့ဆရာအိုနီရှိလည်းအံ့ဩသွားကငါမယုံနိုင်ဘူးအဲ့ဒါနည်းနည်းမထူးဆန်းဘူးလားသူ့ရဲ့အပေါ်တက်မှာတက်ရလွယ်တဲ့ကြောက်ဆောင်တွေရှိနေပြီမဲ့ तू မလှုပ်ရှားနေဘူးလားသူအဲ့ဒီကြောင်တော့မှဖက်တွယ်ထားနေရလားသူများတစ်ခုခုဒုက္ခရောက်နေရလားဆိုပြီးမိုးရီရဲ့ကြောပြင်ကိုငေးကြည့်ရင်ပြောလိုက်ပါတယ်တစ်ဖက်မှာတော့မိုးရီတယောက်ကတော့အေးလိုက်တာကွာငါအခုအိတ်ချိန်တလို့ခံစားနေရတယ်ကွာပြီးတော့ငါဗိုက်စာနေပြီကွာဟုတ်တယ်ငါမနေ့ကကြောင်းမှာကလေးကဘာမှမစားသေးဘူးငါဘာလို့ဒီလိုနေရာမျိုးမှာရောက်နေရတာလဲကွာဆိုပြီးမိုးရီတယောက်အားကုန်လာတဲ့ကြောင့်ရုတ်တရက်အသိစိတ်လွတ်တယ်လို့ဖြစ်သွားပါတယ်သူ့ရဲ့စိတ်ထဲမှာလဲငါဒီဆောက်ချလာတဲ့ကြောင်းကနေထွက်မယ်ပြဿနာမရှိဘူးကောင်တော့ဆိုတဲ့မီယာမိုတို့ရဲ့စကားတန်တွေဆရာအိုနီရှိရဲ့အဲ့တောင်တက်လိုက်စမ်းပါဆိုတဲ့စကားတွေသူတိုက်ပေါ်ကိုခုံလိုက်တော့ပုံရိပ်တွေစီးရုံကပုံတွေကျောင်းစတက်တော့ပုံရိပ်တွေမီယာမိုတို့ရဲ့ဒေါသထွက်နေတဲ့ပုံတွေပြိုင်ပွဲတော့ပုံရိပ်တွေဖူခုရဲ့မင်းကြောင့်ဖြစ်ရတာပါဆိုတဲ့စကားတန်တွေကိုရိုနဲ့ဆက်ဆက်တွေ့တော့အချိန်တွေယူမီငိုနေခဲ့တဲ့ပုံရိပ်တွေစတဲ့သူနဲ့ခင်မင်းရင်းနှီးခဲ့တဲ့သူတွေရဲ့ပုံရိပ်တွေဟာခေါင်းနဲ့ပြန်ပေါ်လာခဲ့ရင်နောက်ဆုံးမိုရီရဲ့အကြီးမားသောအတိတ်ဆုံးဖြစ်ခဲ့တဲ့သူ့ရဲ့တငယ်ချင်းမီဇူကီနဲ့အတိတ်တွေစီကိုပါပြန်ရောက်သွားခဲ့ပါတယ်မီဇူကီကနေမှဘွန်ဒါရီငါအကုန်လုံးညင်းငွေနေပြီငါအကောင်လုံးလွတ်ချပစ်လိုက်တော့မယ်ကွာဆိုတဲ့စကားတန်တွေကိုမိုရီတယောက်ပြန်ကြားအောင်နေခဲ့ရင်အခုလက်ရှိမိုရီကနေမှမင်းဘာတွေပြောနေရလဲကွာငါနားမလဲဘူးလို့ပြောရင်မီဇူကီတယောက်ကတော့သူ့ရဲ့ဘောင်တွေပေါ်ကနေတင်ထားတဲ့လက်တွေကိုလွတ်ချပစ်လိုက်ပါတယ်အတိတ်ကမီဇူကီတယောက်လဲတိုင်းရဲ့အနောက်ကိုပြုတ်ကျသွားခဲ့ပြီးဒီဘက်ပြစ်ဆုပ်ပံမိုရီတယောက်ပါတောင်တွေကိုကင်ထားရကနေလွတ်ထွက်လာပါတယ်မိုရီရဲ့အတွေးထဲမှာတော့မီဇူကီပြုတ်ကျနေတဲ့အချိန်တွေကိုပြန်မြင်အောင်နေခဲ့ပြီးအပြင်မှာတော့သူ့ကိုယ်တိုင်မှာပြုတ်ကျနေခဲ့ပါတယ်စိတ်ထဲကနေလဲမိုရီတယောက်မကောင်းဘူးကွာငါသေတော့မှာပဲငါကွာငါမင်းကိုအချိန်တွေသာနောက်ပြန်လှည့်လို့ရရင်ရက်လိုက်မိမှာကွာငါသာမင်းကိုတားခဲ့ရင်ငါလည်းပြုတ်ကြမှာမဟုတ်ဘူးဒီလိုနေရာမျိုးကိုလည်းရောက်လာမှာမဟုတ်ဘူးဒီလိုဆိုရင်အားလုံးပြီးဆုံးသွားမှာပဲဆိုပြီးတွေးနေမိကမိုရီတယောက်တေဖို့အတွက်လွမ်းကိုရွေးလိုက်ပြီးအတွေးတွေကိုဖျောက်ပစ်လိုက်ကမျက်စိကိုမှိတ်ပစ်လိုက်ပေမဲ့သူကြားလိုက်ရတာကသူ့အတွေးတွေကနေနားတဲ့ကိုဟဲ့အောင်မင်းဒီအတိုင်းတကယ်ကျေနပ်နေပြီလားဆိုတဲ့စကားလုံးတွေဝင်လာခဲ့ရင်မိုရီတယောက်အသိစိတ်ပြန်ကတ်သွားကအောက်ကနေကိုရိုကလည်းတခုခုကိုလှမ်းကိုင်းလိုက်အရှုံးမပေးနိုင်အောင်ကောင်လေးဆိုပြီးအော်လိုက်မိုရီကလည်းသူ့ကိုယ်သူဟင်းငါမသိချင်သေးဘူးငါလုံးဝမသိချင်သေးဘူးကွာဆိုပြီးအော်လိုက်ရင်နေရပေါ်မှာကြောက်တုံးတုံးကိုလှမ်းတွေ့သွားကဒီအစွန်ဖျားလေးမှာထွက်နေတဲ့ကြောက်တုံးကိုမိုရီတယောက်လှမ်းခိုလိုက်နိုင်ခဲ့ပါတယ်အောက်ကနေကိုရိုကလည်းဟုတ်ပြီကွာသူတခုခုဖမ်းဆုပ်လိုက်နိုင်ပြီပဲလို့ပြောရင်ရင်တစ်ထိတ်နဲ့ကြည့်နေမိပါတယ်မိုရီလည်းသူ့ကိုယ်သူငါလက်မလျှော့သေးဘူးကွာမပြီးသေးဘူးငါဒီတောင်ဆက်ပြီးဖတ်ထွက်ထားခြင်းတည်းရဲ့လို့သူ့ကိုယ်သူတတိပေးလိုက်ရင်ချာပရာတတိကလည်းဒီမှနဲ့အဆုံးသက်သွားခဲ့ပါတယ်ဆိုတော့ဗီဒီယိုလေးကိုအဆုံးထိအောင်အားပေးနေကြတဲ့ brother တို့တယောက်ချင်းစီကိုပဲကျွန်တော်ကနေဒီနေရာနဲ့ကျေးဇူးအထူးတင်ရှိလိုက်ပါတယ်ကဲဒီတော့ချာပရာအစ်စ်မှာပြန်တွေ့ကြတာပေါ့